ရန်ကျေးဇူးတင်ပါတယ်လို့နော်ဒီမှာကြည့်ဒီဖွဲ့လေးကဒါဘူးကုန်လေးကောက်ရောင်းတယ်အမိုက်လေးကောက်တယ်ပြီးရင်ငားလေးကိုယောက်ျားဖြစ်သူတွေကွန်သွားပစ်တယ်အမျိုးသမီးတွေကဒီအောင်ခွဲလန်းတာမကြည့်ဒီငားလေးတစ်ခေါင်ခွဲလန်းအတွက်သေချာကြည့်ပါဘလောက်ခက်ခဲလဲဆိုတာမအသားတော့အယိုးတော့ခွာလိုက်တယ်ဒီအရဆိုအသားတက်တယ်ကောင်းလိုက်တယ်စီဘူးထိုးရေပဲနော်အဲ့ဒါတေချာလှုပ်ပြီးတော့မှဘာလဲဆောင်ကြော်လဲကြော်ပေးတယ်မကြည့်ဘာလဲဆောင်ဘုံကြီးလေးဘုံနော်အရန်လေးစားတယ်အရန်လေးစားဆိုတာတပြည့်မဟုတ်ဘူးပတ်စံရှိတဲ့လူတယောက်ကပတ်စံ5000ဘက်လည်းအင်္ဂလိပ်လူတွေမြေကျွန်တော်တို့ကိုယ့်လိုသူ့လိုလူတွေအနေနဲ့ကဒီလိုလိုက်လုပ်ပြီးတော့တော်လန်ရေဝင်ရင်ဒါနဲတော့စိတ်သက်မဟုတ်ဘူး Wow Wow ကျွန်တော်ကတော့နော်ဒီလူတွေကိုကြည့်လိုက်ကြည့်လိုက်နော်မလေးစားပဲနဲ့မနေနိုင်ဘူးနော်အဲ့လိုမျိုးစိတ်တက်နဲ့ငါတို့တော်ထန်တဲ့အတွက်ကြောင့်တော်ထန်ရေးကအောင်မြင်တာနော်ကြည့်ကြည့်ကြည့်ဒီညီမတွေကနော်ဘူးခွန်ဒီကိုရောင်းပြမမင်းအောင်ဆိုင်ကိုတုံနဲ့ရိုက်တာနော်ဟယ်လိုဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့ကတော့နော်တော်ထန်ရေးဗီဒီယိုဖိုင်အပိုင်းအစာလေးပဲကြည့်ရအောင်နော် Let's go နော်ဒီမှာသူတို့ရေးထားတယ်ပါလေမြင်ဖူးကြလားဒါမျိုးစိတ်တဒါမျိုးစိတ်တမျိုးတွေကို Okay မြင်ဖူးကြလားကြည့်ကြည့်အောင်ကြည့်ကြည့်အောင်နော်แกดิมาជីจ๋าบ่าวดิมาជីจ๋าบ่าวหึมาแกดิมาดิมาดิอั่วเล้วជីจ๋าบ่าวโอ้ดิมาทางกระชอกบะนะบงยาเลยนี่4บงโคติอะมาปูได้สีกระชอก4บงมาปูได้สีเหรอเสีย6คนเนี่ยอ๋อ35บู35บูญาติมาเลดูฮะอืมคะตาเลคะตาเลติมาติมาโกสีเนี่ยโกสีเนี่ยมาเกยเอปุ่มเลดูเลยเนาะว้าวโอ้กูสิไม่เกติมาปาเลยนีนีล่ะเตชาพัดลงไม่เอานะอ้ามาชมชมอ๋อสีอ่ะจนเราสีอ่ะ35ภูกုံเลยครับคุณกําลัง35ภูกูสีด้วยสีอ่ะ17ภูอ๋อจนเราสีอ่ะ17ภูกုံเลยอ๋อญมา4ภูอ้ามาชมมาว่าตัวงานได้ป่าวล่ะชูแล้วไต่ไม่แท้เนเน่แล้วแท้อ๋อชมถ้าจะโพดค่ะด่าง6ดิดัดซ่าอ้ามาดัดซ่าญมาโดบุญยองโลยะค่ะแล้วงวยแท้ဘူရဟာနဲ့နော်နော်လေးစိုက်ပြီးဝယ်တာ56လေးဟုတ်ပါဟုတ်ပါအဲ့ဒါကဒါကတော့ဒါအော်တာလေးပါဟိုအတာဒါအတာလေးဟောတာအတာတက်တက်ပဲငါရဲ့အကြီးခွန်လားမသိဘူးနော်ငါခွန်နဲ့တူတယ်နော်နော်မွေမွေခွန်လားမသိဘူးဒါမှဘာလဲကျောင်း၄ဘုံဘုံကြီး၄ဘုံအေးဘုံကြီး၄ဘုံဘူရဟာကဲဓမ္မဒီအဖွဲ့လေးရတော့ဒါဓမ္မရှိတဲ့ဘူးကုန်လေးဒါကောက်ရောင်းတာဘယ်လောက်ရတယ်ဘူးကုန်ကောက်ရောင်းတာပထမတစ်ခါ920တပတ်အမနေ့ကရောင်းလိုက်တာ980ပတ်ဟိုအဲ့ဒါတွေကိုကောက်စုပြီးတော့ဒါလုတ်ပေးတာပေါ့အရင်ကျေးဇူးတင်ပါတယ်လို့เนาะဓမ္မကြီးဒီအဖွဲ့လေးရတာဒါဘူးကုန်လေးကောက်ရောင်းတယ်အမိုက်လေးကောက်တယ်ပြီးရင်ငားလေးကိုယောက်ျားဖြစ်သူတွေကွန်သွားပစ်တယ်အမျိုးသမီးတွေကဒီအောင်ခွဲလန်းတာဓမ္မကြီးဒီငားလေးတစ်ခေါင်ခွဲလန်းအတွက်သေချာကြည့်ပါဘယ်လောက်ခက်ခဲလဲဆိုတာမအသားတော့အယိုးတော့ခွာထားတယ်ဒီအရဆိုအသားတက်တယ်ကောင်းလိုက်တယ်စီဘူးထိုးရေပဲနော်အဲ့ဒါတေချာလှုပ်ပြီးတော့မှဘာလဲဆောင်ကြော်လဲကြော်ပေးတယ်မကြည့်ဘာလဲဆောင်ဘုံကြီးလေးဘုံနော်အရန်လေးစားတယ်အရန်လေးစားဆိုတာတပြည့်မဟုတ်ဘူးပတ်စံရှိတဲ့လူတယောက်ကပတ်စံ5000ဘက်လည်းအင်္ဂလိပ်လူတွေမြေကျွန်တော်တို့ကိုယ့်လိုသူ့လိုလူတွေအနေနဲ့ကဒီလိုလိုက်လှုပ်ပြီးတော့တော်လန်ရေဝင်ရင်ဒါနဲတော့စိတ်သက်မဟုတ်ဘူး Wow Wow ကျွန်တော်ကတော့နော်ဒီလူတွေကိုကြည့်လိုက်ကြည့်လိုက်နော်မလေးစားပဲနဲ့မနေနိုင်ဘူးနော်အဲ့လိုမျိုးစိတ်ကနဲ့ငါတို့တော်ထန်တဲ့အတွက်ကြောင့်တော်ထန်ရေးကအောင်မြင်တာနော်ကြည့်ကြည့်ကြည့်ဒီညီမတွေကနော်ဘူးခွန်ဒီကိုရောင်းပြမမင်းအောင်ဆိုင်ကိုတုံနဲ့ရိုက်တာနော်မင်းအောင်ဆိုင်ကိုတုံနဲ့ရိုက်တာနော်နော်ပြည်သူရဲ့စိတ်တနော်တော်ထန်ရေးတမားရဲ့စိတ်တဒါပဲလေနော်အဲ့ဒါကြောင့်အခုငါတို့နိုင်နိုင်တာနိုင်နေတာနော်အခုငါတို့နိုင်နေတာမင်းအောင်ဆိုင်ပါကြောက်ကြဆုံးတယ်လေသူ့မှာလက်နဲ့ရှိတယ်အင်းအားရှိတယ်မြမအတမတော်ပဲအင်းအားရှိမှာပေါ့နော်လေရင်ရှိတယ်ဒါမဲ့သူတို့ပါကြောက်ဆုံးတယ်လေစိတ်တကြောက်နော်ပြည်သူပါကြောက်နိုင်တယ်လေစိတ်တကြောက်ပဲဟာဒီလူရဲ့နော်စိတ်တကိုကျွန်တော်ကြည့်ရင်နော်မလေးစားပဲနဲ့မနေနိုင်ဘူးနော်ကြည့်ကြည့်မင်းအောင်ဆိုင်ကိုတုံးနဲ့ရိုက်တဲ့လူတွေနော်အဲ့လိုငါတို့မှာပိုက်ဆံမရှိဘူးဒါမဲ့စိတ်တရှိတယ်နော်နော်ငါတို့မှာစိတ်တရှိတယ်ဝါးနော်တကယ်ကိုလေးစားတယ်ကျေးဇူးတင်တယ်อืมတော်လိုင်းပြီး
ကျွန်တော်လည်းလေးစားတယ်အရန်လေးစားတယ်ဒီတဲ့စီလည်းလွတ်နိုင်တဲ့ဘက်ကပါဝင်ပေးကြပါဦးလို့အလုံးညနေခင်းပါတယ်နော်ဒီအကျဉ်းစုတင်ပါလေ။လေးစားတယ်။အမိုက်တွေပါလေဘူးကုန်တွေပါလေရလို့ရှိရင်ဒီမှာဒီဖောက်လာလှူလို့ရတယ်နော်။ဘူးကုန်တွေသူတို့လိုက်ကောက်ပြီးတော့ဒီမှာကြီးအဲ့လာလုတ်ပေးတယ်။မစဉ်းစားကြည့်စမ်း။တကယ့်အတူရဲကောင်းနေနော်။တကယ့်အတူရဲကောင်းနေ။ဝေါ့။အော်အဲ့လိုလှူပေးတာ။ဟုတ်ကဲ့ဟုတ်ကဲ့ဒီထက်ချက်လုံးထက်ချက်လုံးမှာရှိတဲ့လူတွေဘူးကုန်တွေပါလေလှူခြင်းလှူလို့ရတယ်နော်ဒီမှာဒီဖွဲ့လေးကိုဒီမှာပါလချောင်းကျော်တွေမှာကြီးလိုက်အကုန်လုတ်ပေးတာ။哇滴得精喔滴得精滴多山也没昂面人喔别人嘛昂面嘛嘛嘛嘛好不喔基督基督里的西达喔白山没信的西达是喔这个我理解了爸爸不是说西西沙的女人在说的嗯我们不能太晚了我们不能太晚了哦哦这啥回来了嗯嗯嗯အရန်လေးစားကြောင်းဝင်ပြုတ်ပြောမဟုတ်ဘူးမနေ့ကဘလူပဲအော်ကိုခိုးတော်ပြောနေတယ်ဟောကိုစီရဲ့ဒီဖွဲ့လေးကိုလိုင်းမတင်ပေးပါလေသူတို့လောက်လက်လူရှားတယ်ပေါ့နော်မရှိဘူးတဲ့ဆိုလိုက်တယ်အဲကျွန်တော်တင်ပေးတယ်အကိုလို့တကယ်ကိုကျွန်တော်လေးစားတယ်နော်ကျွန်တော်ဟန်ဆောင်ပြမပြောတာမဟုတ်ဘူးသူတို့ကိုကျွန်တော်တကယ်လေးစားတယ်ဟာအကျိုးမှာမအောင်တော့မကြည့်ဟာชื่อจุ่ยๆอ่ะนะมะเนี่ยอืมๆๆๆอืมงา6กาแล้วกั่วอูโอ้จริง4บ่กั่วจั่วแล้วงา6กาโอ้โชนี่อืมเอาแต่ปาฐมาตะข้าวเนี่ยซานแน่ๆ4แต่กูสิโมแน่ผ่านแล้วสรแล้วนี่ซาตาป้อยเนี่ยกูอ่ะเพ่งมามาจ้ะอืมๆๆทำมีเนี่ยซานยังกองมาเนาะยังกองมาเอ้าตัวโตชายตะมาริตัวตรุโจไปล่ะเนาะฮะแกกูเลซ่าเลยจนก็รอเลซ่าเลยจั่วเนี่ยอืมဒီတော့နိုင်မှာခုနကပြောသူပေါ့လူတိုင်းကတော့ကိုယ့်အလုပ်ကိုယ်စီပွားပဲပုံမမောကြတာပဲဒါပေမဲ့သူတို့လိုမျိုးသူတို့ရတဲ့အမှိုက်လိုက်ကောက်เนาะဒီငါးတင်းလေးတွေခုနကကျွန်တော်ပြရတဲ့သူငါးငါးခေါင်းအချောက်ရဖို့အတွက်စဉ်းစားကြည့်ရင်အစင်းစင်းဖြတ်နှမ်းအင်းဒီငါးသူတို့အလုပ်မအားတဲ့ဂျားတွေကနေလုတ်ပြီးတော့မှတော်ထိုင်ဟိအခုလိုဝင်ရတာငါးငါးဘယ်လိုရငါးရတာလေးနဲ့ကတော့ငါးဖြစ်ပေတယ်ညီမတို့မိုင်းကလေးနဲ့ကတော့ရတာလေးနဲ့ကတော့ဒီအမားရတာဦးလေးနဲ့ဒီမှာရောက်တာလည်းတူတူပေါ့ပြည့်ပေးတယ်အကုန်ပြစ်တာပေါ့ဟုတ်ကဲ့အကုန်ပြစ်ပေးတယ်အော်တော်တော်ကွာပြည့်တော့ခုကလောက်ရနေပြီဆိုတော့လည်းလည်းလောက်ဆင်းနေတယ်ပေါ့အဲ့ဒါလည်းတစ်ခါနဲ့ပေါ့နော်အဲ့လိုအားလူကငါးသွားပြစ်ပြန်လာလို့ရှိရင်ဒါအားလူကငါးဝိုင်းကင်ပြီးဘူးကုန်တွေလည်းကောက်ရတဲ့ပတ်စံနဲ့အခုငူတော်ဆိုင်ရုပ်လုံးနေတာအင်းနော်အဲ့တော့ဒီဘက်လေးကိုမြင်လို့ရှိရင်အခြားကုန်နဲ့မဆိုင်ကုန်နေတဲ့လူတွေအနေနဲ့လည်းစိတ်အားတွေငါတို့လောက်တင်နေဆိုတော့အတိတ်တရားတွေပြန်ရက်ကြပါစေဆိုတဲ့ဒီလိုချက်နဲ့ကျွန်တော်ဒီဗီဒီယိုလေးကိုတင်ရိုက်ပြတာပေါ့နော်အိုးသူတို့ကလည်းတော်လှန်ရေးမှာဗာမြုံနေချက်မှာရှိလို့လုပ်လာမဟုတ်ဘူး။တော်လှန်ရေးအောင်မြင်ခြင်းနဲ့ရဲဘော်တွေစားသင့်ခြင်းနဲ့စိတ်အဲ့တခုထဲနဲ့လုပ်ပါ။ဒါပဲလေ။အဲ့တော့တော်လှန်ရေးမှာသူတို့လူမျိုးတွေအများကြီးလိုအပ်ပါတယ်။တော့ဒါကြောင့်မလို့ရှိရှိမရှိရှိလူတိုင်းကတော်လှန်ရေးကိုလုပ်ပိုင်နိုင်ဝင်ရှိပါတယ်။တော်လှန်ရေးလုပ်မနိုင်တဲ့လူမျိုးမရှိဘူးလူတိုင်းလုပ်နိုင်တယ်။ဒါပဲလေ။ဒီလိုအဖွဲ့မျိုးတွေနမူနာယူပြီးတော့တော်လှန်ရေးကိုနိုင်တဲ့ဝင်ရပေးကြပါလို့အားလုံးမျှတရက်ခံပါမယ်နော်။ဒါပဲဒါပဲ။ဟုတ်ကဲ့ပါအားလုံးကျေးဇူးတင်တယ်တကယ်တော့။အေးကျေးဇူးတင်တယ်အားလုံးကိုကျေးဇူးတင်တယ်တကယ်လေးစားတယ်။จุญญาဝင်လာดิป้ากล้องมาแล้วกวยกล้องเนี่ยซ้ําแล้วเลยยุ่งๆมาหาอ๋อไมค์เนาะไมค์เนาะตรุซิตาตรุจุนโตเกดีซ่าเนาะป้ากูโดตุ่ยย้อนไล่ป่ะบาละจังจอหลูหลูจีนยุ่งสิลาอยู่โหลเนาะวันนี้เอาทมิ้งงานเนี่ยออนเลยป้ากูโดป้ากูโดบาละจังจอหลูจีนลาอยู่โหลแล้วมาดิဘုံတဘုံတော့ပြန်ခွဲပေးမယ်လို့เนาะပေါက်ကောင်ပြောလိုက်ပါ။ကျွန်တော်တို့ခေါ်လိုက်ပြီးကျွန်တော်တို့ဒီဒီဖွင့်တက်ရအောင်မယ်။အဲဒါပြောပြရ။ဒီလိုဝင်းရံပေးတာ။เนาะဒီမှာဒီမှာတစားထုတ်တွေဒါတွေကြတော့ဘယ်ရရပတ်စံလဲဆိုတော့အမိုက်ပုံတွေကနေဘူးပုံတွေပလုံးပုံတွေပါလိညာလေးတရကလေးရွေးချမ်းပြီးတော့မှပြန်ရောင်းပြီးတော့ဒီတော်နိုင်ရဲ့အတွက်လှုပ်ပေးတာ။အဲတော့ဒီအဖွဲ့လေးကိုတွေ့လို့ရှိရင်စိတ်အားကြမယ်လို့ထင်ပါတယ်။ဒါကြောင့်မလို့အခြားဒီကောင်မောင်မားရဲ့အမေနဲ့လဲတော်နိုင်ရေကိုနိုင်တော့ဝင်းရံပေးပါနော်ဒီမှာသူတို့လှုပ်တဲ့ပုံကြီးဒီမှာဆက်ထုတ်ပါဘူးဟေးဝါးအများကြီးပဲနော်ဆက်ဆက်လောက်ပြီနဲမကအရန်လေးစားတယ်ညီမတေးကြီးနော်ကောင်ကြီးတို့ဆက်ဆက်တော့တော့ဆက်လောက်ပြီမကြည့်လိုက်အဲ့တော့မဆောက်တော့ခေါင်းရောက်โอ้ my god wow နော်ဒီမှာတကွက်ရှိသေးတယ်ဒီမှာတကွက်ရှိသေးတယ်နော်ကြည့်ကြည့်အောင်ငါတို့ပြည်သူတွေကအဲ့လိုတော်ထန်တာနော်ကြည့်အဲ့ဒါကသူတို့နော်ရည်စရာတွေထည့်ထားပြီမြေကျွန်တော်ကြည့်တဲ့အချိန်မှာကတော့နော်သူတို့ရဲ့စိတ်ဓာတ်နော်
သူတို့မှာဘာမှမရှိဘူးဒါပေမဲ့တော်ထန်ချင်တဲ့စိတ်ဓာတ်အမှန်တရားကိုမြတ်နိုးတဲ့စိတ်ဓာတ်နော်ကျွန်တော်လေးစားတယ်မင်းအောင်ထိုင်တော့လို့နော်ကျွန်တော်တို့ကအမြောက်ကြီးကြီးလေးရင်ကြီးကြီးမရှိဘူးဒါပေမဲ့ငါတို့ဖက်မှာစိတ်ဓာတ်ရှိတယ်နော်ဒီတော်ထန်ရင်မအောင်မြင်ဘယ်တော့မှအောင်မြင်မှာမဟုတ်ဘူးနော်ဘာတော်ထန်ရင်မအောင်မြင်မှာမဟုတ်ဘူးကြီးကြီးသူတို့ရဲ့တော်ထန်ရင်เอรากะซาลามะฮุปะนะไตปอยมาเนาะไตปอยมาเอลูเล่นเดนญูเนตรุกะตอตอทันนะเออมาเลยดีนี่มาเฮ้ยจะเที่ยวยังเนี่ยจะเที่ยวคุกุคุกุคุกุตะละตะละจายายเนาะมันมาก่อนจะเที่ยวเนาะเราขับปีรถมาเที่ยวนะจ๊ะแล้วเราสาดเลยว่าได้ติชาเล่าไหมกว่าอืออีซิเล่าอีซิเล่าเอ้ยล่ะชิคุยเยอะเราสวยเนี่ยว่าได้ชิคุยเยอะเรางานยัดตันเราสวยเนี่ยว่าได้สวยเอ้ยล่ะว่าตีคุณเนี่ยราปาคุณเนี่ยดูเลยเนาะมากันเล่นเนี่ยว่าได้ตีปั้นมาเลยเล่นพี่ว่าได้อือเดี๋ยวนะติมาเตชะจิติมาปะลีนลีเนาะปะลีนลีมาตรุบาแท้แหละไม่ติอูเอ้อล่ะเมียวสิตัดเนี่ยตอทานะเนาะตรุมาเล่นๆกองๆไม่ชิอูดาแม้ตีโลตอทานะเนาะตรุเยสิตัดก็จนอยันลีซาล่ะเนาะไก่ขนมเยอะจังอ่าลงไอ้สิชูเว้ยใส่ใส่แล้วฉะนี่วะดิชูดิวะชูดิวะชูดิวะแล้วมากำมากะลิปไปทะพี่ตัวจี้เลยไม่อยากดิโอเคเสร็จปิดตาเนาะแค่นี้ก็แล้วအလုံးမကန်ကွဲပါလေလေးစားတကယ်ကျွန်တော်လေးစားတယ်ဦးနေလေအဲ့အတန်းကြားတယ်နော်ဝါးယောကိုကိုကိုတတတဒီမှာတို့ဘာလဲပြောတာဥဝတဝထန်အလင်းဝင်မဲ့ PDF PDF တွေနော်ကြည့်ကြည့်အောင်ကြည့်ကြည့်အောင်အာဆက်ပေါက်ကိုလည်းမသိဘူးခင်ဗျဘုံမားနေရဲ့ဟောဆရာတော့လိုက်ထဲမှာဖုန်းနံပါတ်ပေးထားတယ်ပြုလို့ဟာอืมအဲ့ဒါကြောင့်ပေါက်ကိုတော့မဟုတ်ဘူးဖြားနေတယ်ဘွာလေးဖြားရပါသေးတယ်哦950เสียแล้วจ้า950เสียแล้วนะโอเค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 เรา PDF นี่ลิงก์ဝင်ญินโหลก็มาลองวินอ่ะเหรอนี่อะกูอ่ะตัดเสร็จแล้วเนี่ยเบี้ยนี่ตัดด้วยเนี่ยแหละครับเนี่ยอะกูนี่เนี่ยตัดด้วยนี่ล่ะเบี้ยนี่ตัดด้วยล่ะไม่ได้ล่ะตัวก็อืมไม่ได้ละครับฮะโอเคครับโอเคโอเคกูပြောနေတာတော့တရားရော်ရဲ့ဖြစ်ပြောနေတာပါအဲညီလေးတို့မင်းဒီလာမင်းတင်ရလဲတင်ရင်တော့ဟုတ်ကဲ့โอเคတင်ရင်တော့ဟုတ်လက်ရှိညီမနေသားမှာဆိုရင်ညီလေးတို့နေတဲ့အခုတော့နေတာနဲ့ဟိုဘယ်ဆက်ပြောရဲ့ဘယ်စကားဟိုဌာနကြီးဘယ်စကားမျိုးဘယ်မျိုးနဲ့တန်းတန်းနဲ့ညီရလဲမင်းတို့ကစပတ်တက်မတော်လေးတက်မတော်ငါလုံးမတက်မတော်ဘိမိတ်ကလို့ကတက်မတော်လေးရောဘိမိတ်ငါလုံးမတက်မတော်လေးတက်မတော်လားတက်မတော်မဟုတ်ဘူးနော်ဟုတ်အေးလုံးငါ50လေးငါ50နော်အေးငါလုံးမသားတွေမင်းတို့အမထမင်းဝောင်းစားတာသိလားအေးလိုးများငါရငါဆက်ဆရာတော့ကတော့တော့ချရတော့
Okay, okay. ဒီနေ့ကတော့ဒီလောက်ပါပဲ။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။